နမ်ဆန်မြို့နယ်မှာအမျိုးသမီးတဦးဓမြတိုက်တပ်ဖြတ်ခံရတဲ့တရင်ကိုတင်ဆက်သွားပါမယ်။တအားပြည်နယ်တမနစ်စစ်ရဲသားနမ်ဆန်မြို့နယ်ကရလန်အုပ်စုဟိုးချောင်းရွာမှာဇူလိုင်လ23ရက်နေ့နေ့လယ်12နာရီခွဲအချိန်မှာဒေါ်အီးကြီးရဲ့နေအိမ်ကိုဓမြအုပ်စုကငွေ15သိန်းနဲ့အတူအမျိုးသမီးကိုပါတပ်ဖြတ်သွားခဲ့ပါတယ်။ဖြစ်စဉ်မှာဇူလိုင်လ23ရက်နေ့ကအသက်63နှစ်အရွယ်ရှိဒေါ်အီးကြီးရဲ့နေအိမ်ထဲမှာဓမြအုပ်စုက၎င်းအမျိုးသမီးကိုထင်းနဲ့နှစ်ဖူးနဲ့ဦးခေါင်းကိုရိုက်တက်ခဲ့ပြီးငွေ15သိန်းကိုယူသွားခဲ့ပါတယ်။ရိုက်တက်ခံရတဲ့ဒေါ်အီးကြီးဟာနေအိမ်ထဲမှာသွေးအိမ်ဖြင့်ပွဲချင်းပြီးတည်ဆုံးခဲ့ပါတယ်။မဖြစ်ခင်တုန်းကဒေါ်အီးကြီးရဲ့သားကခြံထဲမှာဟင်းကူးနေတာ။သူအော်ခေါ်သေးတယ်ဒါပေမဲ့သူမသွားရဲဘူး။အဲ့ဒါနဲ့ဘေးပတ်ဝန်းကျင်ကိုလိုက်ခေါ်ရင်အချိန်မမီတော့တာဖြစ်တယ်လို့ဟိုချောင်းကြီးရွာဥက္ကဋ္ဌကဆိုပါတယ်။ပြားစာဘတ်ထရနာလေအုတ်ချွေးဌာနတိုက်နယ်အမှတ်3တရားဥပဒေစိုးမိုးရေးအဖွဲ့မှဒုဓမြအုပ်စုကိုလိုက်လံဆောင်ဆန်းလျက်ရှိပြီးဥပဒေတိုင်အရေးယူဆောင်ရွက်သွားမှာဖြစ်ကြောင်းသိရှိရပါတယ်။